ကြီးကလေးဟိုဘယ်လိုပြောရမလဲဆိုစပ်ဖို့ရရရတဲ့အမောက်ဆိုတာလည်းနဲပါတယ်ဘကျိုးလို့ဆိုလည်းနဲတာပဲပေါ့နော်ဒါပေမဲ့အခုကိုထက်ပိုခက်ခဲတဲ့ဒီဝါရင်တယောက်ဆောင်နေမြင်တွေ့ရတော့ပိုပြီးစိတ်မကောင်းဖြစ်ရအဲ့ဒါကိုမီဒီယာတွေကပြောပြီးတော့ဘကျိုးလည်းကုညီလို့ရတာပေါ့နော်အာပြစ်မထားပဲနဲ့သူတို့မရိုက်နိုင်တော့တဲ့အခြေအနေဖြစ်နေအောင်မှာစားဖို့တောက်ဖို့အဆင်ပြေအောင်လို့တော့ကုည
ตัวนี้ก็ไม่ได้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 ไม่
ก็จะขายได้ออกมาแบบเจ้าก็จะนั่งอยู่ลุ่มอยู่พี่เนี่ยบ่ที่เอสไอมาเยี่ยงในเมืองคลีแม่เมียได้ลุ่มท้าจริงๆอยู่ยาวใจลุ่มอยู่เนี่ยได้แม่คนในเมืองอู้ดูแลขาจะลุ่มเชียงกว่าเปลี่ยนว่าคนในเมืองเองไปเจอสุสุเย่ก็จะทายจ้าตั้งเงี้ยจริงเลยอยากบ่เนาะลุ่มเสร็จเลยนี่แบบอ่ะคุกี้ยี่มาลีบางลีสุลุ่มเชียงแต่สิ่งที่เรื่องนี้ปลาร์สิ่งที่เรื่องนี้มาสุลุ่มเชียงแต่ที่สุลุ่มเชียงเลยยังละขันละจ้าพี่เด็กๆไอ
ပြီးတော့ဒီဆိုရှယ်မီဒီယာနေပြီးတော့လဲကိုယ့်ရဲ့အနုပညာကိုချပြလို့ရရဲ့ပုံမှာအများကြီးလို့ ဒီဆိုရှယ်မီဒီယာနေပြီးတော့လဲကိုယ့်ရဲ့အနုပညာကိုချပြလို့ရရဲ့ပုံမှာအများကြီးလူငယ်တွေအတွက်ခွင့်လန်းနေအများကြီးတက်လာပါတယ်ရလာပါတယ်ဝမ်းသာပါတယ်အဲ့လိုတော့မရှိဘူးအဓိကပေါ့နော်တူဦးပေါ့တူဦးလေးစားတယ်ဆိုလို့ရှိရင်တော့အဆင်ပြေပါတယ်အဲ့လိုမျိုးတက်ခဲ့ရတာတို့ဖားခဲ့ရတာတို့မကြည့်တော့မကြုံခဲ့ဘူးပေါ့နော်ဒီကိုယ့်ရဲ့ဟိုစီနီယာအနုပညာရှင်တွေကိုကဦးအောင်နှုတ်ဆက်မယ်ကိ
ကျိုးဖြစ်တန်းခဲ့ရဆိုတော့အထူးတလဲလဲဟိုလိုမျိုးကြီးအော်မရှိပါအာပကြီးတို့ခစ်တုံအောင်ဆိုပို့ပြီးတော့တယောက်နဲ့တယောက်ပို့ပြီး close တယ်လို့ခံစားရပေါ့နော်ပြီးတော့တယောက်နဲ့တယောက်ပို့ပြီးလေးစားတမှုရှိကြရလို့လည်းခံစားရပါတယ်အခုကျတော့လဲဟိုအာအကောင်လုံးကအချိန်သူတွေမှာအောင်မြင်ကြတော့လေဝမ်းသာပါတယ်အောင်မြင်တဲ့ဟိုဟာတွေဒိုင်မစီနီယာလေးတွေကိုပို့ပြီးလေးစားလို့ရှိရင်တော့ပိုကောင်းတာပေါ့နော်ပကြီးတို့ပြောတာမဟုတ်ပကြီးတို့အထက်စီနီယာအဖေမေနေရာတယောက်ဆောင်တာတွေအမနေရာမှာတယောက်ဆောင်တာတွေအာသူ့ဘောတူလေးစားလို့ရှိရင်တော့ပိုကောင်းနေတာပေါ့ဟုတ်အဓိကကလေဟိုဘယ်လိုပြောရမလဲဆိုဇက်ဖို့တွေကရတဲ့အမောက်ဆိုတာလည်းနဲပါတယ်ပကြီးတို့ဆိုလည်းနဲတာပဲပေါ့နော်ဒါမှမဟုတ်ပကြီးတို့ like see lock ကတည်းဝင်လာလို့ဒါဒီလိုအချိန်ဒီမှာအဆင်ပြေတာပေါ့ဒီအနုပညာတစ်ခုတည်းနဲ့ရက်တည်မယ်ဆိုရင်ပကြီးတို့လည်းခက်ခဲကြတာပေါ့နော်ဒါပေမဲ့အခုကိုယ့်ထက်ပိုခက်ခဲတဲ့အာဒီဝိုင်းရင်တယောက်ဆောင်တွေကိုမြင်တွေ့ရတော့ပို့ပြီးစိတ်မကောင်းဖြစ်ရအဲ့ဒါကိုမီဒီယာတွေကဗျူးပြီးတော့ပကြီးတို့လည်းကူညီလို့ရတာပေါ့နော်အာပြစ်မထားဘဲနဲ့သူတို့မရိုက်နိုင်တော့တဲ့အခြေအနေဖြစ်နေတော့မှစားဖို့တောက်ဖို့အဆင်ပြေအောင်လို့တော့ဟိုကူညီပေးဖို့အခွင့်အလမ်းတွေရှိရပေါ့နော်အဲ့တော့ကူညီပေးစေချင်ပါတယ်ဝိုင်းရင်တယောက်ဆောင်တွေပဲဖြစ်ဖြစ်လူကျန်းမင်းသားတွေပဲဖြစ်ဖြစ်အကောင်လုံးပေါ့နော်ခက်ခဲနေကြရကိုလည်းလလန်းမိတဲ့လောက်ပေါ့ကိုတက်နိုင်တာလေးလှုပ်ဖြစ်ပါတယ်အဲ့လိုမီဒီယာတွေကလည်းဗျူးပြီးတာဖြစ်တဲ့အတွက်မြင်ရတော့ပို့ပြီးတော့လူရှင်တွေပို့ရတော့ပို့ပြီးဝမ်းသာရတာပေါ့နော်ဥပမာတို့ဒီအနုပညာနဲ့ပတ်သက်ပြီးတော့ဟိုရတဲ့ဟိုအခုအနေထားကြတော့ပကြီးတို့ကမှန်တိုင်းပြောလို့ရှိရင်အနုပညာကိုလုတ်ပြချင်တာကိုယ့်ရဲ့ဝင်ဝေးလေးတစ်ခုရှိနေပြီဖြစ်တဲ့အတွက်ဒီ character ရဲ့စကားလေးတွေကိုရိုက်ချင်တာပေါ့နော်အာရိုက်ချင်တာဖြစ်တဲ့အတွက်အခု character ရတဲ့ကားလေးတွေရိုက်ပြီးတော့စီးပွားရေးတစ်ဖက်ကလည်းလုတ်ဖို့လိုအပ်တာပေါ့နော်ပကြီးတို့ဒီအသက်ရွယ်တစ်ခုရောက်လာပြီဖြစ်တဲ့အတွက်ဒီအနုပညာမှာရတဲ့ဝင်ဝေးတစ်ခုတည်းနဲ့ပကြီးတို့ရက်တိလို့မရအိမ်အောင်ပြုမဲ့ကလေးမွေးမဲ့ဒီလိုအချိန်နေဆိုလို့ရှိရင်ကိုယ်ညီမလေးကြီးလည်းရှိတယ်မိသားစုရှိရဖြစ်တဲ့အတွက်စီးပွားရေးလုပ်ငန်းတစ်ခုကလုံမကိုဖြစ်တဲ့အတွက်လုံမကိုရမှာဖြစ်တဲ့အတွက်စီးပွားရေးဘက်ကလည်းချိလန်းထားတာပေါ့အာပကြီးဒီနှကန်းနေပေါ့နော်ပကြီးနှကန်းနေထုတ်ထားတာရှိရဲ့အာပြီးတော့တခြားလုပ်ငန်းလေးတစ်ခုပေါ့ဒီ online license လေးလည်းလုပ်ဖြစ်အောင်မထင်ပါဘူးအဟိုးရင်နေရမှာပကြီးတို့
ီမင်းမီးတဲ့မင်းသားတဲ့နေတာဟိုဒါတော့ဒါသဘောတဘာဝပဲမင်းမီးမင်းသားဖြစ်တဲ့လူကဒါအမှုပညာကြီးပို့ရမှာပဲပေါ့နော်အာပကြီးတို့အနေနဲ့ကကြောက်တာဒီခေတ်ကုံစင်းတုံးတွေတက်လာတဲ့အမြဒီပကြီးတို့ရတဲ့အမှုပညာကြီးဆိုတာတမိသားစုလုံးကိုတူးတဲ့ဆိုလို့ရှိရင်တော့အဆင်ပြေကောင်းပြေနိုင်မှာပေါ့ကိုကတမိသားစုလုံးရှိရဖြစ်တဲ့အတွက်အာမလောက်ငေါလို့ခံစားရပဲပေါ့နော်အဲအကြောင်းမို့လို့ပြီးတော့ကိုကလည်းအမြဲတမ်းရိုက်နေရတဲ့လူမဟုတ်တဲ့အတွက်အခုဆိုပို့ဆိုးရလေတခါတလေမှပကြီးတို့ရိုက်ဖြစ်တဲ့အခါမှာဒါတခုတည်းနဲ့ပကြီးတို့ရက်တည်လို့မရဘူးပေါ့နော်အဲကြောင့်မို့ချာစီးပွားရေးလို့ဘလို့လူပဲဖြစ်ဖြစ်ပါလောက်ကိုလောက်တင်တယ်မင်းသမီးတွေပဲဖြစ်ဖြစ်ဆက်ပို့တွေပဲဖြစ်ဖြစ်ချာစီးပွားရေးလေးဆိုတာကြောထောက်နောက်ခံလေးရှိတင်တယ်ပေါ့အဲ့လိုမြင်ပါတယ်